တဲ့သူတွေမနဲ့နေနဲ့တလုံးနေပါတော့ငါပဲတုံနေပြီပေါ့ကြောက်ကောင်းတဲ့ကောင်မလေးရဲ့ပြောမချင်းနေချ Motor, we must protect that watermelon. No! My watermelon! Don't worry, Farmer Zoe. We won't give up. We're still working on a construction solution. Thanks, Rubble. At least I can still show off. လို့မဆိုပြုံးလေးကိုဝေကပြောငါလေးကိုချွေတာပေါ့ချစ်ပေါင်းတဲ့သူတွေပေါ်တဲ့အမြဲတမ်းပြမဲ့သူလေးရဲ့နေမဲကိုတော့ဝေချိုးလူတွေကိုမယုံနဲ့ no